အားလုံးမိင်္ဂလာပါဗျာဆိုတော့မှာမိုင်းတစ်မြင်မှာကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်လုပ်ပေးသွားမယ့်ဖုန်းလေးကတော့ Android ဖုန်းလေးထဲမှာအများဆုံး processor The phone has Snapdragon ASUS ROG Plus processor ကို သုံး ပြီးတော့ RAM နဲ့ကတော့ 2GB ဒါမှမဟုတ် 16GB LPDDR5 RAM ဆိုပြီးတော့ 2 မျိုးလာတယ်. ကိုကြိုက်တာကို ရွေးချယ်ပြီးတော့ ဝယ်ယူနိုင်တယ်. storage အနေနဲ့ကလည်း 512GB ထိ အမြင့်ဆုံးထိရတယ်. အခုကျွန်တော်လက်ထဲမှာရှိနေတဲ့အလုံးကတော့ RAM 2GB နဲ့ storage 1TB အလုံးပါ. AMOLED display ပေါ်မှာ 144Hz second refresh rate နဲ့ 270Hz tensensing ratio ကို ထောက်ပံ့ ပေးထားတယ်. battery အနေနဲ့ကတော့ 6000mAh battery ဖြစ်ပြီးတော့ 30W fast charging စနစ်ကို ထောက်ပံ့ ပေးထားပါသေးတယ်. ဒီကောက်မှာ 3.5mm နက်ကြက်ပေါက်တော့ ပါမလာတော့ဘူး. နက်ကြက်ပေါက် သုံးခြင်းနဲ့ ဆိုရင်တော့ type C ကနေပြီးတော့ 3.5mm နက်ကြက်ပေါက် ထွက်တဲ့ converter လေးကို တွဲပြီး သုံးရပါလိမ့်မယ်. design mind အနေနဲ့ကတော့ ROG phone 2 နဲ့နည်းနည်းလေးပဲကွာသွားတယ်. ROG phone 2 မှာတော့ နောက်ကျော်ဘက် camera မှာ နှလုံး ဖြစ်ပေမဲ့လို့ အခု ROG phone 3 မှာတော့ ကျော်ဘက် camera က 3လုံး ဖြစ်သွားတယ်. အဲ့ဒီဘေးမှာ dual LED flash ကို တက်ဆင် ပေးထားတယ်. ROG logo နဲ့ camera ကြားမှာတော့ line လေးတစ်ခုကို ဆွဲထားပေးတယ်. နောက်ကျော်ဘက်ကိုတော့ Gorilla Glass 3 နဲ့ကာကွယ်ပေးထားပြီးတော့ ရှေ့ဘက် မျက်နှာပြင်ကိုတော့ Gorilla Glass နဲ့ကာကွယ်ပေးထားပါတယ်. ဘေးပေါက်တွေကတော့ metal frame ဖြစ်ပြီးတော့ phone ရဲ့ညာဘက်မှာတော့ power key နဲ့အတန် door jack ကိုတက်ဆင် ပေးထားတယ်. power key ရဲ့အောက်မှာ mic box တစ်ခုကို တက်ဆင် ပေးထားတယ်. နောက်ပြီးတော့ phone ရဲ့ညာဘက်မှာပဲ air trigger ခလုတ်လေးကို တက်ဆင် ပေးထားသေးတယ်. gamer တွေတော့ လုံအောင်ကို အကြိုက် ဖြစ်မှာပါ. phone ရဲ့အပေါ်ဘက်မှာတော့ dual mic mic ကို တက်ဆင် ပေးထားတယ်. ဒီ phone မှာ mic အားလုံး 4လုံး ပါပါတယ်. phone ရဲ့ဘယ်ဘက်မှာတော့ dual type c အပေါက်တစ်ပေါက်နဲ့ single thread အပေါက်ကို တက်ဆင် ပေးထားတယ်. phone ရဲ့အောက်ဘက်မှာတော့ တတိယ mic mic တစ်လုံးနဲ့ type c အသွင် ခေါင်းကို တက်ဆင် ပေးထားတယ်. နောက်ဆုံး 4လုံး mic ကတော့ phone ရဲ့နောက်ကျော်ဘက် dual led flash ရဲ့ဘေးနားလေးမှာ တက်ဆင် ပေးထားတာ ဖြစ်ပါတယ်. speaker အနေနဲ့ကတော့ dual speaker စနစ် ကို တက်ဆင် ပေးထားပြီးတော့ phone ရဲ့အပေါ်ဘက် နဲ့ အောက်ဘက် မှာ တက်ဆင် ပေးထားတာကို တွေ့ရတယ်. display အနေနဲ့ကတော့ 6.59 inch ကျယ် ရှိပြီးတော့ full hd plus amoled display ကို သုံး ပေးထားတယ်. ဒီ phone မှာတော့ bar notch bar punch show နဲ့မှာ မဟုတ်ဘူး. display ရဲ့အပေါ်ဘက် ဘောင်လေး ထဲမှာပဲ selfie camera ကို တက်ဆင် ပေးထားတယ်. အဲ့ဒီတော့ကြောင့်မလို့ ဒီ phone က full view နေထိုင်နေတော့ တွေ့ ရမှာ မဟုတ်ဘူး. ဒါပေမဲ့ ဒီ phone က gaming phone တစ်လုံး ဖြစ်တဲ့ အတွက်ကြောင့်မလို့ ခွင့်လွှတ် ပေးလို့တော့ ရတယ်. ကျွန်တော်အခု ဒီကောင်ရဲ့ display quality ဘယ်လိုရှိ လဲ ဆိုတာကို ကျွန်တော် နဲ့ အတူ video လေးတစ်ခု ကြည့်ကြည့် အောင် AMOLED display တို့ရဲ့ ထုံးစံ အတိုင်းပဲ black level တွေ contrast level တွေ brightness level တွေက ဘာမှ ပြောကြရ မရှိဘူး. နောက်ပြီးတော့ ဒီကောက်မှာ HDR 10 plus ကိုလည်း ထောက်ပံ့ ပေးထားသေးတယ်. speaker ရဲ့ အတန် ထွက်ပိုင်း နဲ့ ပတ်သက် ပြီးတော့ လည်း တကယ်ကို မှ အားရဖို့ ကောင်းတယ်. display အနေနဲ့ကတော့ 144 second refresh rate မှာ 270Hz tensensing rate နဲ့ တွဲဖက် ပေးထားတယ် အတွက်ကြောင့်မလို့ ဒီကောက်ရဲ့ display ကို သုံးရတာ တော်တော် လေးကို မှ မြန်ဆန် တွက်လက် တယ် လို့ ကျွန်တော် အနေနဲ့ ခံစားရ ပါတယ်. ASUS ဘိုင်း အနေနဲ့ကတော့ ခုနကကျွန်တော် ပြောခဲ့တဲ့ အတိုင်းပဲ snapdragon ASUS ROG plus processor ကို သုံး ပေးထားတယ်. ကျွန်တော် အခု update တော်တော် များများ ကို စမ်းပြီး သုံးကြည့်တယ် ဘာမှ လက်တက် ဟန်တာ မျိုး ကို ကျွန်တော် မတွေ့ရ ဘူး. တော်တော် လေး ကို မှ မြန်ဆန် ပြီးတော့ တွက်လက် တာ ကို ကျွန်တော် အနေနဲ့ ခံစားရ ပါတယ်. ဆိုတော့ ဒီကောက်က gaming phone တစ်လုံး ဖြစ်တဲ့ အတွက်ကြောင့်မလို့ ဒီကောက်နဲ့ game ဆော့ရ တဲ့ အချိန်တွေက ဘယ်လို ရှိ လဲ ဆိုတာကို ကျွန်တော် set ပြီးတော့ ပြောပြမယ်. ဒီကောက်မှာ သုံး ပေးထားတဲ့ GPU က Adreno 650 ပါ. အဲ့ဒီတော့ကြောင့်မလို့ ကျွန်တော်တို့ PUBG ကို graphic ကို အမြင့်ဆုံး setting နဲ့ easy easy ဆော့လို့ ရတယ်. ဘာမှ လက်တက် ဟန်တာ မျိုး တွေတော့ အခု ချိန်မှာ မကြုံခဲ့ ရသေး ဘူး. ကျွန်တော် အခု စမ်းပြီး ဆော့ကြည့် ရတဲ့ တော့ ဒီကောက်ရဲ့ air trigger ကို လည်း ကျွန်တော် သဘော ကျ နေ သေးတယ်. နောက်တစ်ချက် သဘော ကျ မိတဲ့ ချက်က ဒီ phone က PUBG ပြတဲ့ အခါ မှာ တနက် ကြည် ကုန် သွား ရင် ကျွန်တော်တို့ phone ကို လှုပ် လိုက် ရုံ နဲ့ တနက် ကို ကြည် ပြန် ဖြည့် ပေးတယ်. အဲ့ ချက်ကို လည်း ကျွန်တော် တော်တော် လေး သဘော ကျ မိတယ်. ကြည် ပြန် ဖြည့် ဖို့ အတွက် ကို ကျွန်တော်တို့ reload clock ကို ပြန် ပြီးတော့ နှိပ် ဆက်ရ မလို့ တော့ ဘူး. battery သမားတွေတော့တော်တော်လေးကိုအဆင်ပြေမှာပါ. battery ပမာဏ များတဲ့ phone တစ်လုံး ဖြစ်တဲ့ အတွက်ကြောင့်မလို့ ဒီ phone ကို ကန် ရတာ နည်းနည်းလေး 4 လို့ ခံစားမိတယ်. one hand usage သုံးတဲ့ လူတွေ နည်းနည်း ကလည်း အဆင်ပြေခြင်းမှ ပြေလိမ့်မယ်. phone က နည်းနည်း လေး တော့ ကြီး ပါတယ်. နောက်ပြီးတော့ နောက်ကျော်ဘက် ကလည်း နည်းနည်း လေး ချော တယ်. အဲ့ဒီတော့ကြောင့်မလို့ ကန် တဲ့ အခါ မှာ လွတ်မကျဖို့ အတွက် ကို တေချာတော့ GPU site တွေ ခြင်းနဲ့ ဒါပေမဲ့ လည်း သူ့ မှာ ပါတဲ့ ကာပါ တက်ပြီး ကန် လိမ့်မယ် ဆိုရင်တော့ အဲ့ဒီ ပြဿနာက တိတ် ပြီးတော့ စိုးရင် ကြတော့ မရှိ ပါဘူး. အခု ကျွန်တော်ရဲ့ first impression video မှာလည်း ပြောပြခဲ့တာ တော်တော်လေး များနေပြီ ဖြစ်တယ် နောက်ဆုံး ပြောဖို့ ကြံနေတဲ့ အပိုင်း ဆိုရင်တော့ ဒီကောက်ရဲ့ camera ဘိုင်းပဲ ဖြစ်လိမ့်မယ် camera ဘိုင်းမှာလည်း ROG phone 2 တက်ဆိုင် အများကြီး တိုးတက်လာတယ်လို့ ကျွန်တော် ပြောလို့ရတယ် ဒီကောက်မှာ 64 megapixel main camera တစ်လုံး နောက်ထပ် camera နှလုံးကတော့ 30 megapixel ultra wide နဲ့ 5 megapixel micro camera တို့ကို တက်ဆင် ပေးထားတယ် selfie camera အနေနဲ့ကတော့ 24 megapixel selfie camera ကို တက်ဆင် ပေးထားတယ် phone နဲ့ video ရိုက်တက်တဲ့ သူတွေ အနေနဲ့ကတော့ ဒီကောက်မှာ 8K video recording စနစ် ကိုလည်း ထောက်ပံ့ ပေးထားပါသေးတယ် camera quality နဲ့ပတ်သက်ပြီးတော့ အခု ချိန်မှာတော့ ကျွန်တော် အများကြီးတော့ မစမ်းကြည့်ရသေးဘူး. ကျွန်တော်ရဲ့ full review မှာ တိတိကျကျနဲ့ ပြန်လာခဲ့ပါမယ်လို့ ပြောနေပဲ ကျွန်တော်ရဲ့ first impression video လေး ဒီမှာ အဆုံးသတ်လိုက်ပါတယ်. ကြည့်ရှုအားပေးတဲ့အတွက်လည်း ကျေးဇူးများ၏တင်ပါတယ်ဗျာ.